တရုတ်နိုင်ငံဖက်ချန်ရွှေလေးနဲ့ကျဲကောင်မြို့တွေကနေမြန်မာနိုင်ငံဖက်ချန်မူဆယ်ဖက်ကိုပြန်လာတဲ့ပြည်တော်ပြန်တရားကြော်ထဲမှာကိုဗစ် -19 ရောဂါပိုးတွေ့ရှိသူ3ယောက်ရှိခဲ့တယ်လို့နေဆက်နေ PDD ကပြောပါတယ်။ဇန်နဝါရီလ18ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းရှိမူဆယ်မြို့နယ်ထဲကတရုတ်မြန်မာနယ်စပ်ကိတ်ဖြစ်တဲ့နန်းတော်ကိတ်အလဲပေါက်ကိုပြည်တော်ပြန်125ယောက်ကပြန်လာရမှာကိုဗစ်ပိုးတွေ့ရှိခဲ့တာလို့မူဆယ်မြို့ရှိအကူအညီပေးအပ်ရေးကွန်ရက်တာဝန်ခံကိုထေရပြောပါတယ်။ကိုဗစ်တွေ့ရှိသူအမျိုးသမီး3ယောက်ကိုအခုခါမှာမူဆယ်တရ9မှန်ရှိကိုဗစ်ကူးတရေးစင်တာကိုပို့ဆောင်ထားပြီးစနစ်တကျကူးတပေးနေတယ်လို့ကိုထေရဆက်ပြောပါတယ်။နန်းတော်ဂိတ်အလဲပေါက်လူဝင်လူထွက်ဂိတ်ဟာတရုတ်ဖက်ချန်ကဇန်နဝါရီလ10ရက်နေ့ကတည်းကဖွင့်ထားပေးခဲ့ပေမဲ့မြန်မာဖက်ချန်ကတော့ဒီနေ့အချိန်ထိမဖွင့်သေးပါဘူး။နေဆက်ကိတ်မဖွင့်သေးပေမဲ့ပြီးတော့ပြန်တွေကိုတရုတ်ဖက်ချန်ကဂိတ်ဖွင့်ပြီးတဲ့နောက်ပထမဆုံးအချိန်မြန်မာဖက်ကပြန်လည်လက်ခံခဲ့တာဖြစ်ပါတယ်။ကုန်စည်ဝင်ထွက်တဲ့မဝင်းကိတ်ကိုတော့ဇန်နဝါရီလ14ရက်နေ့မှာမြန်မာဖက်ကဂိတ်ဖွင့်ပေးခဲ့ရာဇန်နဝါရီလ18ရက်နေ့မှာတော့ရွှေလီဖက်ကနေ6ဘိန်းကုန်တင်ရင်နှစ်စီးမူဆယ်ဖက်ကိုဝင်ရောက်လာတယ်လို့မူဆယ်မြို့ခံတွေကပြောပါတယ်။